ကိုကိုရေရှုပ်ချင်သလားရှုပ်ဒါပေမဲ့ကိုရဲ့အမျိုးသမီးကိုညတိတ်ခဲ့ good night ဆိုပြီးတော့အေးချွတ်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 ပြီးမှရှောက်သွားတော့အိမ်အောင်တယ်ဒီပဲဖြစ်ဖြစ်အငယ်အနှောင်းလေးတွေကိုပဲဖြစ်ဖြစ်ကနုအမြဲတမ်းလေးစားပေးရပေါ့နော်ဘသူကလဲကျွန်မမယားငယ်ဖြစ်ချင်ပါတယ်ဆိုပြီးလာခဲ့တာမဟုတ်ဘူးပေါ့နော်ယောက်ျားတွေကသာအုံနောက်ရှိမယ်ညံမိမယ်ဆိုလို့ရှိရင်အငယ်ကိုအငယ်နေရာမှာပဲထားပြီးအဲ့ဒီအငယ်ကိုဦးစားပေးဖို့အတွက်အဲ့ဒီအချီးကိုတော့မကွဲလိုက်စေချင်ဘူးအလုံးလေးနေရာပါလဲဆိုတော့လာနုဒီပေါ့နော်အိမ်အောင်အစင်မပြေတာတွေနောက်ပြီးတော့ချစ်သူကြီးစားထားတာတွေရှိရဲ့အတွက်ကြောင့်လာနုဒီ relationship coach အနေနဲ့ပေါ့နော်မေးတဲ့လူတွေဟာမမေးသင့်တော့ဘူးလို့ရေးကြတယ်ပေါ့နော်ဒါပေမဲ့ကျွန်တော်မေးနေကြတော့မယ်ပေါ့နော်ဟာမမဘလို့တွေပေါ့နော်ဆက်ပြီးရက်တီလဲပေါ့နော်ဆိုပြီးမေးနေကြတော့မယ်ဒါမဲ့လှနှုအခုမအားတဲ့အတွက်ကြောင့်လှနှုလက်မခံနိုင်တာရှိတယ်တချို့ကျတော့လာနဲ့ချီပြီးမေးနေရရှိတယ်ဥပမာလာကတခုအနေနဲ့သွင်းထားပြီးတော့သူတို့အရင်စိတ်ညစ်တဲ့အချိန်မှာလှနှုကိုပေါ့နော်ညာကြလို့ရှိရင်မအားအိတ်မပြောဘူးဒီလိုဆိုပြီးအဲ့လိုမျိုးလူတွေတသက်ရှိရယ်အာလာနုဘလို့ပြန်ရက်တီလဲပေါ့ဘလို့ဖြစ်ပြလဲဆိုတဲ့အခါကျတော့အာသူတို့တွေကပေါ့နော်သူတို့ရဲ့အခက်အခဲတွေကိုလှနှုကိုပြောပြလို့ရှိရင်လှနှုကစစ်ဆုပ်ပံကိုပဲဟုတ်ကောင်းထဲမှာထားဖို့လာနုပြောတယ်ပြီးရဲ့အခါကျတော့ကိုယ့်ရဲ့ယောက်ျားကိုကျေးဇူးမကမ်းဖို့ကိုယ့်ရဲ့ချစ်သူကိုပေါ့နော်ချစ်ပေးဖို့ဟောလာနုအဲ့လိုပဲပြောပါဆိုကိုဆိုရာဖြစ်လာဖို့အတွက်ကိုဒီယောက်ျားကညှင့်တင်ပေးခဲ့တာဖြစ်တဲ့အတွက်ကြောင့်ကျေးဇူးမကမ်းပါနဲ့မယိုင်းပါနဲ့ဒီလူဟာကိုယ့်ကိုနှိပ်စက်ခဲ့တာလည်းမဟုတ်ဘူးဖောက်ပြန်ခဲ့တာလည်းမဟုတ်ရိုင်းနှက်ခဲ့တာလည်းမဟုတ်တဲ့တောင်ကျေးဇူးမကမ်းပါနဲ့လို့ပဲအမြဲတမ်းပြောတယ်ဒါပေမဲ့သူတို့နောက်ထပ်ရည်စားရခဲ့တယ်ဆိုလို့ရှိရင်လည်းဒါကပကုံးတစ်ဖက်အနေနဲ့ထားတာဖြစ်တဲ့ကြောင့်ဒါလေးကိုလည်းချစ်ပေးပါလို့ဒါပေမဲ့လို့ပိုင်းလုံးတယောက်အနေနဲ့ဖြစ်သွားမပြောင်းလဲလိုက်ပါနဲ့လို့ကိုကဖြည့်ဆည်းလိုက်ရင်ဒီကလေးကဖြည့်ဆည်းသွားမှာလို့လှနှုကအိမ်အောင်တယ်ဒီပဲဖြစ်ဖြစ်အငယ်အနှောင်းလေးတွေကိုပဲဖြစ်ဖြစ်လှနှုအမြဲတမ်းလေးစားပေးရပေါ့နော်ဘသူကလဲကျွန်မမယားငယ်ဖြစ်ချင်ပါတယ်ဆိုပြီးလာခဲ့တာမဟုတ်ဘူးပေါ့နော်အချောင်းချောင်းအရရဲ့ကြောင့်ငွေကြီးအခြေအနေကြောင့်ဒါမှမဟုတ်မေတ္တာငတ်လို့ပဲဖြစ်ဖြစ်တို့ရဲ့ဘဝအခြေအနေတစ်ခုခုကြောင့်တို့တွေဟာဒီလိုမျိုးအငယ်အနှောင်းဖြစ်သွားသလိုမယားကြီးကလည်းယာတုတိုးသွားတာပေါ့နော်ဒါပေမဲ့ယောက်ျားတွေကသာအုံနောက်ရှိမယ်ညံမိမယ်ဆိုလို့ရှိရင်အငယ်ကိုအငယ်နေရာမှာပဲထားပြီးအကြီးကိုအကြီးနေရာမှာလေးစေးစစားနဲ့ထားလိုက်မယ်။ဘာဆိုအငယ်လေးတွေဆိုတာအချိန်တိုင်းထားခဲ့မှာ။ဒီအကြီးအိုကြီးအိုမကြီးတွေပဲအသက်60 80မှာပြန်တွေးကြမှာဖြစ်တဲ့အတွက်ကြောင့်ညံ့နာပူစရာတွေဖြစ်သွားမယ်။ကိုလည်းဒုက္ခရောက်မယ်၊သူလည်းဒုက္ခရောက်မယ်ဟာမလုံးစေခြင်းဘူးပေါ့နော်အဲ့လိုမျိုး။အဲ့အငယ်လေးတွေကိုချစ်လို့ရှိရင်အကြီးတွေကိုလည်းပိုချစ်ပေးပါလို့တကယ်လို့ချို့ကြတော့ဆက်ပြီးတွဲနေကြတဲ့အိမ်အောင်တွေတွေရှိရမလား။အဲ့တော့အကြီးကိုလည်းများများဖို့ပေးပါလို့အငယ်ကိုပဲမဖို့ပါနဲ့လို့ဟုတ်။ဘသူရဲ့မကောင်းကြအောင်မှမပြောစေခြင်းဘူး။ဘာလို့ဆိုတော့ကိုချစ်လို့ကိုရွေးချယ်ခဲ့တဲ့ချစ်သူဖြစ်တဲ့အိမ်အောင်ဘက်ဖြစ်တဲ့အတွက်ကြောင့်မပြောစေခြင်းဘူးရှင့်။ပြောလိုက်လို့ရှိရင်သူလည်းအောက်တယ်၊ကိုလည်းအောက်တယ်။နောက်တော့ကိုယ်တိုင်လည်းအမားတစ်ခုကိုကျွလွန်ခဲ့တယ်အခုဒီပေါ့နော်အခုဒီချစ်သူလေးနဲ့ကိစ္စမှာလာနု screenshot တွေ wall wall တင်ခဲ့ရရှိရယ်ပေါ့နော်လာနုစိတ်လိုက်မှန်ပါလေးလုပ်ခဲ့တယ်ဒါပေမဲ့သူအခုဂရိပေးထားတယ်မလုပ်တော့ဘူးလို့တယောက်နဲ့တယောက်ပြတ်သွားတဲ့ဟာကတော့နှစ်ယောက်လုံးမှာအပြစ်ရှိတာကြီးပဲပေါ့နော်အာ main ကလေးတဟိုတယောက်ကလည်းဖောက်ပြန်ခြင်းနဲ့စိတ်ရှိတာရယ်နောက်တယောက်ကလည်းမစွဲထားနိုင်တဲ့အတွေ့အကြုံရယ်ပေါ့နော်အဓိကကလာနုကတော့အမြဲတမ်းပြောလို့ရှိတာကလာပြီးຫນွေရယ်ပေါ့နော်ဥမာလာနုတို့လိုမျိုး official ကြေညာထားတဲ့ဟာတစ်ခုကိုလာပြီးတော့ຫນွေတယ်ဆိုလို့ရှိရင်ຫນွေတဲ့အမျိုးသမီးဟာပြောလိမ့်မယ်နေ့အောင်နေ့တချို့ဆိုရိုင်းရိုင်းဆိုင်ဆိုင်ပြောပါတယ်နေ့အကောင်ကိုများငါကဘာစိတ်ဝင်စားလို့လာကြိုက်ရမှာလဲဒါပေမဲ့friend request ကတော့ပို့ခဲ့တာစိတ်ဝင်စားရင် friend request မပို့နဲ့လေရှင်းနေရပဲရိုးရိုးသားသားစိတ်ဝင်စားလို့ရတယ်ဒါပေမဲ့ဆန်းဆန်းပြပြစိတ်ဝင်စားတာကိုလှမ်းလို့ကထောက်ပြလိုက်နင့်ကောင်ငါပါလို့အောင်ပါလေအဲ့လိုမျိုးပြောကြရပါအဲ့တော့ကိုစိတ်ကိုသိရင်ပြီးရပဲပေါ့နော်အဲ့တော့လှမ်းတို့လည်းအိမ်အောင်တဲ့ရင်နဲ့ခင်ကြပါတယ်ဒါပေမဲ့ see ဆိုတာရှိရတယ် messenger မှာဟိုခိုးပြီးတော့မပို့ရဘူးပေါ့နော်အဲ့လိုမျိုးလေးအများကြီးရှိပါတယ်ရှင်ဟုတ်နင့်နာရဲဆိုတာဘယ်သူမှမနင့်နာအောင်နှစ်ယောက်လုံးဆုံရှုံသွားတာယောက်ျားလေးမှလည်းဆုံရှုံသွားတယ်အနှစ်ယောက်လုံးဆုံးရှုံးသွားတချို့ဆိုလို့ရှိရင်ပေါ့နော်အာကိုဂျူထားတဲ့မိန်းမလောက်တောင်မှသုံးမရတဲ့ကောင်မလေးရဲ့ငဲကုံအတွက်နဲ့မယားကြီးကိုကွဲလိုက်တာရှိရဲ့လေနှာနှုတ်ငဲတန်လို့လာဟိုကအလကားရအလကား iPhone လေးလောက်နဲ့ပေးလိုက်ပြီးသွားပြီ iPhone နဲ့တန်တဲ့ဟာ iPhone နဲ့ပြီးသွားပြီဘာဖြစ်လို့ဒီမယားကြီးကိုအကွဲခံပြီးတော့ဟိုကောင်မလေးရဲ့ခြေလဲတာခံလဲပေါ့လို့ဟိုရှင်းရှင်းပြောရင်ကွာကိုနဲ့လို့ရှိရင်ပေါ်လာသမျှမိန်းကလေးစားလို့ရတယ်ကွာတယောက်တည်းနဲ့ဘာလို့
သိလားအဲ့လိုမျိုးခြေချုပ်မိခံမလဲပေါ့နော်လာနုကအဲ့ဒါအမြဲတမ်းပြောလေးရှိရဲ့အဲ့လာနုရှိရင်ဖွင့်တဲ့လူတွေကိုကိုမိမကိုကိုတည်တည်ချာချာပြောထားပြောထားပြီးရင်ကိုအေးအေးဆေးဆေးလေးရှုပ်လို့ရတယ်ပတ်ရှုပ်လို့ရတယ်ကွာအဲ့ဒါပေမဲ့အဲ့ဒီအငယ်ကိုဦးစားပေးဖို့အတွက်အဲ့ဒီအချီးကိုတော့မကွဲလိုက်စေချင်ဘူးဟောက်မျိုးသမီးတွေအမှန်မှန်တော့တဝင်းတူတာမဟုတ်ဘူးအမျိုးသမီးတွေကစိတ်မလုံးချုံလို့ကြက်တနာရှာတာဒီယောက်ျားကလေလို့ရှိရင်အဆင်ပြေရဲ့ကွာဒီအမျိုးသမီးကိုစိတ်လုံးချုံမှုရှိအောင်ပေးနိုင်လို့ရှိရင်ဒီမျိုးသမီးကအဆင်ပြေအာအော်မအေးပေါ့နော်မောင်တော့ဘယ်နာရောက်နေပြီမတော့ဘယ်သူနဲ့တော့ရှိနေရဲ့ဘာလေးတွေညာလေးတွေပြောမင်းချစ်ပေးမယ်တချို့ကကြတာမဟုတ်တော့ဘူးတမလက်မထိုက်ခင်နဲ့လက်ထပ်ပြီးမှအချိုးပြောင်းသွားတာတို့အရင်တော့နေတိုင်းလာနေရနေပြီးတော့မလာတော့တာတို့ပုံမှန်မှန်ဆက်နေရနေပြီးတော့မဆက်တော့တာတို့ဒါမျိုးတွေဆိုရင်တော့အမျိုးသမီးဘက်ကစိတ်မလုံးချုံတော့ဘူးလေအဲ့တော့အဓိကကအမျိုးသမီးတွေကသူတို့အနေနဲ့ပေါ့နော်အိမ်အောင်တဲ့အမျိုးသမီးတွေကသူတို့ဒီယောက်ျားတယောက်ရဲ့လမောင်းလေးတွေကင်ပြီးတော့အိတ်ချင်းနဲ့လက်ကလေးအိတ်ချင်းနဲ့ good night kiss လေးလိုချင်တယ်အဲ့တော့မှသူတို့ကစိတ်လုံးချုံမှာအဲ့ယောက်ျားရဲ့ KTV သွားကလပ်သွားပြီးတော့ညအိတ်တဲ့ခါကျရင်ပြန်မလာတော့ဒီမျိုးသမီးရဲ့စိတ်မလုံးချုံမှုကဒုက္ခရောက်စေရလေအဲ့တော့လမ်းကပြောပြချင်တာကိုကိုတွေရှုပ်ချင်သလောက်ရှုပ်ဒါပေမဲ့ကိုယ့်ရဲ့အမျိုးသမီးကိုညတိတ်ခဲ good night ဆိုပြီးတော့အေးချွတ်ချွတ်ချွတ်ပြီးမှလျှောက်သွားတော့အဲ့လိုလေးပြောချင်တာဟုတ်ဒါမှလည်းဆွေးနွေးတိုင်မင်းကြီးကဒီအများကြီးရှိတယ်ပြောအမ်ဆွေးနွေးတိုင်မင်းက3500ကျော်ပြီဟုတ်မိမကြီးလည်းဖောက်ပြန်ကြပါတယ်ဒါပေမဲ့အမ်ယောက်ျားတွေကကြတော့ငါတို့ပဲဖောက်ပြန်မယ်နင်တို့ကြတော့အိမ်ပြင်ကနေအိမ်ဒင်းကနေအိမ်ပြင်မထွက်ရအောင်ဆိုတော့ it's not fair လေလာနုပြောတော့အော်ညီမလေးယောက်ျား KTV သွားလာညီမလေးလည်းသွားသွားလို့ရတယ်လေဘာမှမဖြစ်ဘူးလာနုပြောတော့ယောက်ျားတွေနဲ့အိတ်ခိုင်းတာမဟုတ်ဘူးဗျာသွားအဲ့တော့မှ KTV ဆိုတော့ဘာလဲဆိုတာသိရအောင်ကိုရောက်ဖူးထားတယ်ဆိုလို့ရှိရင်ဘေးကလူကနေအဓိကလင်မယားကြီးရန်ဖြစ်ကြတာဘေးလူကဓပုံပို့လို့ဘေးလူကသတင်းပေးလို့ရန်ဖြစ်ကြတာလေဆိုတဲ့အခါကျတော့ကိုလည်းအရင်ရောက်ဖူးအောင်တော့ all KTV လားဒီလိုမျိုးတချင်းနေထိုးပြီးဒီလိုဆိုတာပါလားဆိုတာသိလို့ရှိရင်ကိုယောက်ကြောင့်ပြဿနာမရှာတော့ကိုလည်းတချင်းသုံးလေးဖို့လောက်ကြက်ထားလိုက်ပေါ့ပြီးဝိုင်စကတ်တော်ဝေးပြီးယောက်ျားနောက်လိုက်သွားပြီးတာပဲဟုတ်တယ်မလားအဲ့လိုမျိုးလေးလုံပေါ့ကိုကလိုက်လဲမလိုက်ဘူးတချင်းလဲမစို့ဘူး၈နာရီနောက်ပိုင်းလဲအပြင်မထွက်ဘူးယောက်ျားထွက်ရင်လဲဒေါသထွက်တယ်ဆိုတော့အဲ့ဒါကျတော့မမိုင်လေကွာကိုပါလိုက်သွားဘာမှမဖြစ်ဘူးလာနေဆိုအမြဲတမ်းပြောလေးရှိရကိုကိုကိုအငယ်နှောင်းလို့သဘောထားလို့မငယ်ငယ်လို့သဘောထားပြီးတော့ချွဲပေးပါဝိစားပေးပါလို့လာနေအမြဲတမ်းပြောရဟုတ် open relationship ဆိုတာကအဲအဲ့ဒါကိုပေါ့နော်အမှတ်မှားလို့ရှိရင်တမီးကြီးစားတွေကလေ open relationship like လောက်မှာစိုးလို့လာနေကပုံမှန်လေးလေးပြော open relationship ဆိုတာအိမ်အောင်သက်15နှစ်17နှစ်လောက်ရှိပြီပေါ့နော်ဒီလူနဲ့ဒီလူနဲ့ကမိတ်ဆွေရလဲတူတူပဲငယ်လေးငယ်မယားတွေလည်းဖြစ်နေရအကုန်လုံးအဲ့ဒီအချိန်မှာဟုတ်တောင်းနေတော့လည်းမုန်းနေကြတာလည်းမဟုတ်ဘူးဗျာအဲ့လိုမျိုးတန်ရောစီဆိုတာကရှိတယ်ဒါပေမဲ့1500အချစ်ဆိုတာမရှိတော့ဘူးမောင်ချင်းနှမချင်းပဲရှိဘူးအဲ့လိုလူမျိုးတွေက open relationship နဲ့အရင်အဆင်ပြေတာဟိုလိုမျိုးဘယ်လိုခေါ်မလဲရိုက်လို့နှက်လို့လောင်းကစားလုပ်လို့ဒုက္ခပေးလို့လို့ဆိုရင်တော့ open လို့မရတော့ဘူး꽌ပြီ꽌မှရမယ်ဟာရတသက်ရှိရပေါ့နော်အဲ့တော့တောင်းနေတောင်းတော့မတူဘူးဒါကြောင့်မို့လို့အဲ့လိုမျိုးကတန်ရောစီရှိနေသေးရဆိုရင်တော့မ꽌စေချင်ဘူးအိမ်အောင်တဲ့တွေပေါ့နော်မောင်ချင်းနှမချင်းနဲ့ရှိစေချင်တယ်သူတို့နဲ့နောက်ထပ်ရီးစားထားခဲ့ကြလို့ရှိရင်ဒီရီးစားတွေကနားလေပေးတဲ့နဲ့လို့နှမကပြောပြချင်းနေရှင်အဲ့တော့မောင်ချင်းနှမချစ်ကဘလို့မှပြန်ပြီးတယောက်နဲ့တယောက်က1500မဖြစ်နိုင်တော့ဘူးလေအဲ့ဒါကိုပြန်ဟိုပြန်ပြီးရဲ့ခါကြတော့ဘယ်လိုခေါ်မလဲအာဒီအောင်ကြိုင်းနဲ့မိန်းမကြီးချီပြန်သွားလို့ရှင်တူတူနေမှာမလားဆိုပြီးတချို့တွေလှနှုတ်ရင်ဖွင့်ညာရှိရဲ့မပူပါနဲ့လို့နော်928ကဘယ်တော့မှတိုးမလာတော့ဘူးလို့ပြောပြဟာမိန်းမတော်တော်များများက manager လောက်ချင်တယ် boss လောက်ချင်တယ်အမှန်မှန်တော့ယောက်ျားတွေလိုတာ personal assistant လိုတာ secretary လိုတာရှင်းရှင်းပြောရင်သူ့ရဲ့အလုပ်ကိုကူညီပေးနိုင်တဲ့လူသူကတရုတ်တင်တဲ့အလုပ်လုပ်လားတရုတ်စာတက်တဲ့မိန်းမတရုတ်စာလေးလာနေတဲ့မိန်းမဂျပန်နေတဲ့အလုပ်လုပ်ဂျပန်စာကိုလေးလာတဲ့မိန်းမဒါမျိုးဆိုလို့ရှိရင်သူသွားလေရနေရအောင်ဒီမိန်းမကိုခေါ်ရမှာပေါ့ဆိုတော့အိမ်ကနေပြီးခလေးတပြွတ်ပြွတ်မွေးပြီးထိုင်ဘူးနေလို့ရှိရင်တော့သူလည်းတခြား secretary ငှားရမှာပဲလေအဲ့ခါကျတော့အဲ့တော့ပြောပြပြီးဝိုင်ဆရာမကြီးလိုမျိုးရှင်းပဆက်ဘယ်လောက်ရလဲဘာတွေသုံးလိုက်လဲဆိုတော့ manager သူ့ကိုသူ့ boss ဖြစ်နေမဟုတ်အမှန်မှန်တော့ secretary ကောင်းတယောက်ဖြစ်အောင် PA ကောင်းတယောက်ဖြစ်အောင်စူးစမ်းပါလို့ boss ယောက်ျားရဲ့ boss ဖြစ်အောင်မလုပ်ပါနဲ့လို့အဲ့ဆိုလို့ရှင်အိမ်တော်ကအရန်အဆင်ပြေပါတယ်လို့ဒါကလှမ်းလို့မှားခဲ့တဲ့အမှားပေါ်မူ TV လှမ်းလို့ပြောပြရရှင်ဟုတ်